ကိုယ်တမီအရွယ်လေးပဲရှိသေးပေမယ့် Miss Grand International ပွဲမှာမြန်မာကိုကဘာကားတိအားစူးစားအားထုတ်နေတဲ့အလှမယ်တေစုငင်းအတွက်ဝန်တာကုံပြူစကားပြောလာခဲ့တဲ့တယောဆောင်တထတ်မိုးဦးမိင်္ဂလာပါပရိသတ်ကြီးရေနိုင်ငံကျော်တယောဆောင်တယောက်ဖြစ်ခဲ့ပေးမယ်အခုလက်ရှိမှာတော့အနုပညာအလုံအအနေနဲ့အနေငယ်များတာလက်ခံလှုပ်နိုင်ပြီး live ဈေးရောက်ချရင်းနဲ့ပရိသတ်တွေနဲ့ထိတွေ့မှုရှိနေတာလည်းဖြစ်ပါတယ်တယောဆောင်တထတ်မိုးဦးကတော့ဆလွန်ဝတီထက်ဆိုတဲ့တမီလေးတယောက်ကိုမွေးဖွာထားတဲ့တမီလေးမေမေတယောက်ဖြစ်ပြီး အခုလတ်ရှိ Miss Grand International <im> 2024ပြိုင်ပွဲမှာမြန်မာကိုစားပြုအလှမယ်အနေနဲ့ဝင်ရောက်ရှင်ပြိုင်နေတဲ့အလှမယ်တဲဆွေငိန်းကတော့တစ်ထပ်မို့အရွယ်နဲ့ဆိုရင်တမိအရွယ်လောက်လေးပဲဖြစ်တာမို့ပြိုင်ပွဲမှာအထွန်ခွန်ဆိုင်စ조사နေတဲ့တဲဆွေငိန်းအတွက်အပိစကားပြောလာခဲတာပဲဖြစ်ပါတယ်။တယုံဆောင်တစ်ထပ်မို့ကတဲတဲ့အရှမ်းလှတဲ့ဒီလောက်ပြေစုံတဲ့အလှတွေနဲ့အတူတဲတဲ့ရဲ조사အထောက်မှုဘလောက်ရှိလဲဆိုတာသိတာပါတယ်။ ဝိုင်းပြီးတော့ support ပေးကြတဲ့ဆရာတွေ၊ဒီဇိုင်နာတွေ၊ maker တွေအကုန်လုံးကအစအစအရာရာ၊ကယူဒီဇိုင်း၊အာတုံခွန်ဆိုင်လုတ်ပြီးနေကြတာတကယ်ကိုချီးကျူးတင်မိပါဗျာ။အားလုံးကလည်းချီးကျူးနေကြတယ်။တဲတဲကလည်းငငယ်လေးနဲ့တိတ်ကိုကြိုးစားတာမြင်ရပါဗျာ။ ကနဝင်းဆံလုံနဲ့တဲသေးရေစစ်စရာလေးဒီပွဲမှာတင်တက်လှုပ်ဆောင်းရုံမကဘူးတသက်တာလုံးအောင်မြင်မှုအမြင့်ဆုံးတက်လှုပ်တွေကိုအမြဲပိုင်ဆိုင်နိုင်ပါစေရှင်ဆိုပြီးတော့တထမမူကမင်းညားက National Consumer Round မှာဗိုက်တနိုးဧကရီပန်ထရာပြင်မာဝင်းဆောင်နဲ့ပေါင်းဝင်းရှင်းပြခဲ့တဲ့အသေးစဉိအတွေ့အားပေးစကားပြောသွားခဲ့တာလေးဖြစ်ပါတယ် အလာမဲတဲဆူငိင်ကတော့နီချ िने ကွန်ဆွန်ရောင်းအတွက်အစွမ်းကုန်စူးစားပြသတင်ထားခဲ့ပေမဲ့တကယ်ပြိုင်တဲ့အချိန်မှာတော့ပြတ်ထလုံးလဲကိုစင်ပေါ်ကိုတင်ခွင့်မရခဲ့တာကြောင့်ဆင်အုပ်ကိုအရှောင်းမဝန်းထဲကြွယ်စွာငူချိခဲ့ရလေးဖြစ်ပါရယ်ပရိသတ်ကြီးအနေနဲ့မြန်မာနိုင်ငံကစားပြူအနေနဲ့အားတက်တရောရှင်းပြနေတဲ့တဲတဲ့အတွက်အပိစကားလေးပြောကြားပေးပါဦးရှင်